ရစိုးမှုဥပဒေမှုချမ်းပုံမှန်တိရှိတဲ့အရာစီရင်ချက်မှာအောက်ပါအတိုင်းဖြစ်ပြီး因追方周乃乐方故意伤害罪，判处死刑，缓期2年执行，并处没收个人全部财产。对，ရစိုးမှုကျူးလွန်သူကျော်နိုင်လက်သည်ရည်ချက်ရှိတရားရစေမှုဖြင့်တေတံချမှတ်ပါသည်တေတံကိုနှစ်ကြာမှလှုပ်ဆောင်မည်ကိုယ်ပိုင်ပစ္စည်းအလုံးကိုသိမ်းဆည်းသွားမည်作案工具传到一把，予以没收，予以收缴，并按相关规定处理。ပြမှုရာပြရာတောင်းရှိတချောင်းကိုသက်ဆိုင်ရာစီးနင်းများနဲ့အညီတိုင်ပယ်ဆောင်ရွက်မည်第三是